ซีซ้องจรเราบัวอีมาล้อเสอมีมูด้วยแต่ก้าเลยโลเวอาจารย์เนี่ยจรเราบอกรู้ยาได้เนี่ยเนี่ยทุกอย่างว่ะอีเจ้ามาบ่กอมมาลีเนี่ยบาลุโปรจี้ว่ะล่ะกอมมาลีเนี่ยวันจี้เนี่ยบาลุจี้อ่ะซูยูนะวันจี้อ่ะก็ดีมาติเอาดีมาติเอาฮัลโหลอารมณ์แม่มิงลาว่ะดีตะคอกเลยติวบิวซะป่าวว่ะดีตะคอกตั้วดารอลีหมดอ่ะญาติมาเนี่ยดูตั้วจ๋าว่ะลีหมดอ่ะญาติตาวันชี้ดูเลยป่าเลยจรป่าเลยเนาะมาสู่รอเลยป่าเลยสู่รอเนาะมาเย็นอย่างเลยป่าเลยสู่รอจรดูตั้วจ๋าเลยกูก็รอคุมเมนทรานซิตป่าคุมเมนอ่ะนี่มาตะคาท่านซูตั้วมาဖြစ်ပါတယ်เนาะအဲ့တော့မိဥစ္စာတွေอ่ะเนาะပြဿနာအစနေဘာလို့လဲဆိုတော့ဟိုမှာခုနကနေရင်ကလေးဖြစ်သွားတာပါနေရင်ဒီပါไฟดีลีဖြစ်လို့နေဦးမှာနိုင်ဝဲလောက်နေလဲဒီနေ့ကတော့ဖြစ်ဟာဘူရတာ transit လီမမီမာဆိုလို့အပေးအဆန်ကြီးနေရတဲ့မြင်ကွင်းပဲဖြစ်ပါတယ်ဘာလို့လဲဆိုတော့ကျန်ကုန်မာတွေကမိနစ်40လောက်ဒီလေးဖြစ်ထားတာဖြစ်နေတော့မှာ transit ကအဲတော်တော်များများကြီးမှရမယ်အခြေအနေရှိတယ်ဘာဖြစ်တော့လက်ကြီးစီပါပြန်မထုတ်ရလို့ပေါ့နော်โอเคကြီးလိုက်ပါအောင်ဟောရဲလို့မရဘူးခုနပြောပါဖြစ်လေအခု8ကပါဖြစ်လေကျွန်တော်ခုမင်းကိုငငယ်တော့ပဲရောက်ပူတာငငယ်တော့ဆိုတော့ကျွန်တော်တို့ကဒီဘူးဆဲကျဲခေါင်ကျဲကောင်ရွှေအမူဆဲရွှေလီကျဲကောင်ပြီးတော့ခုမင်းအဲ့ဒါကိုကျွန်တော်ကားနဲ့လာဘူးရဲ့ကားနဲ့လာဘူးရာအနေအခုဒီတစ်ခါတော့ဒါ transit စီးရအနေအမှတ်မထင်ဘဲနဲ့ဒီမှာခုမင်းမှာအများကြီးရမယ်အနေထားကြီးဖြစ်ကုန်တာပေါ့နော်အဲ့လိုပဲပထမတစ်ခါတော့လည်းအဲ့လိုပဲအခုထောက်လည်းအဲ့လိုပဲနော်ဟုတ်ပြီအဲ့တော့စက်ကြည့်တာပေါ့နော်ညာအိညာအိဆိုတော့လည်းအေးရအောင်မနေ့ကျရင်လည်းအစောကြီးပြန်ထအောင်ဒါတော့ဒီမှာမနေ့ကျရင်ဘယ်လိုဘယ်ကနေဘယ်လိုဆက်သွားရမှန်းမသိရဲ့အဖွဲပါနော်ဒီခွဲရမှာလားမခွဲရဘူးလားလည်းမသိမှာလောလောဆယ်တော့ကိုဒုက္ခနဲ့ကိုမသက်သက်လို့စားတော့ဒီအရွက်ဒီစားနေရဒါကတော့လေစိတ်ရဲ့အပြင်မှာပါလေစိတ်အပြင်မှာကျွန်တော်ကဒီကားတွေနဲ့အာနီးစပ်ရဟိုတယ်ကိုသွားဖို့ရောနော်မနေ့ကျမှမနေ့အစောကြီးတစ်ခါပြန်လာပြီးတော့အာချက်ကင်ပြန်ဝင်ရမှာဟိုးမှမြင်နေရတဲ့အဲ့တက်ဆီတွေကအကုန်လုံးအဲ့ EV တွေကြီးပဲအဲ့တက်ဆီတွေကအကုန်လုံးအဲ့ EV တွေโอเคအခုကတော့မတဲမဲနေရာကိုရောက်ပြီတဲမဲနေရာရောက်ပြီးတော့အေးပါတော့မယ်မနေ့ကလည်းအစောကြီးပြန်ထားရမှာပါနော်အဲ့တော့ဒီလိုပဲပြုတ်ပြီးလာတဲ့ခီးစဉ်ကနော်ဒီမှာတစ်ခါလာတော့လေ flight cancel ဖြစ်တယ်အခုဒုတိယတစ်ခါလာတော့လေ delay ဖြစ်လို့ဆိုပြီးတော့ထားခဲ့တယ်နော်အဲ့လိုလေးကြည့်နော်အဲ့တော့နောက်ခါကျမှဆက်ပြီးတော့သွားလိုက်ပါဦးခင်ဗျာဟဲ့ဒါတော့ခုမင်းက day 2ပဲဖြစ်ပါတယ် day 2မှာလင်းဝဲအောင်စောအစည်းဆင်းရပါပြီ morning မှာ morning ညာအေးရောအေးလားအဲ့ဒါကျွန်တော်အိတ်ပေါ်ပါဘာရောဝယ်ပြီးတော့ဟိုဒီလိုမျိုးနေရာလေးဟိုဟိုတယ်လေးအဲ့ဒီတော့စေတော့ဒီနေရာအရင်တော့ဟိုကိုဗစ်တော့ quarantine center ပုံစံမျိုးလေးလားမသိဘူးပုံစံအဲ့တော့တပတ်တော့မှာနော်ဟဲ့အခုတော့ဟောတုံးပြရနော်ဘာလာပြောဟိုကအဲ့ပုံစံမျိုးလားဟမ်ဘာလို့ပြောရင်ဟာဆောက်တော့ဒီစိတ်ကိုပြန်ပို့မယ်ကတော့နိုင်ကွာတခါလာရောတော့မြောင်းပါဆိုတော့ကော့ကိုပစ္စည်းထည့်ပဲဟာဘာမှလုပ်ဝေးတွေပါပါမရှိကော့ကိုထည့်ပဲเนาะဒါပြီးရင်ဒါလေးလေးပြန်ထိုးရပါပြီဒါတော့လေဝင်ထဲမှာစီးရတယ်ယထားပါကျွန်တော်တို့စီးရမယ်ဂိတ်ကိုပွားဖို့ကဒီယထားစီးအောင်အဲ့လိုလေးရှိအော်ကျွန်တော်အခုမိန်လေစိတ်ထဲမှာမှာ international မဟုတ်တော့ဘူးဒါ domestic ဘက်ကိုရောက်သွားပါဘော domestic ကိုပြန်စီးရတာဗောဗျာနော်ကဲလေမောရအောင်တော့အိတ်ရမယ်အခုကတော့ဟန်ဇိုးကိုရောက်လာပြီဟန်ဇိုးကိုရောက်လာတော့ဘာလုပ်ရမလဲဆိုတော့မနေ့က schedule ကနည်းနည်းအောက်သွားတာဖြစ်တယ်ဆိုတော့အခုလောလောဆယ်ကျွန်တော်ရောက်လာတဲ့အချိန်ကဒါတနင်္လာရှိပြီတနင်္လာရှိပြီတော့ဝါရီရင်ဆွဲဘိုက်ကြီးစားပြီအာဝါရီဆွဲမယ်ဟိုတယ်ချက်ကင်ဝယ်မယ်ပြီးလို့ရှိရင်လီမော်တာရှိုးရုံးနေတော့ကြည့်နော်အခုဒီမှာလာကြုံမဲ့အခွင့်အရာလည်းလီမော်တာပါပဲမြန်မာနိုင်ငံကိုမရောက်သေးတဲ့ကားတွေနဲ့လာကြုံမယ်လို့အကြမ်းမြင်သိထားတယ်ဘာကားလဲဆိုတော့ခဏနေပြโอเคကိုကတော့ဟန်ဆိုးရောက်တော့ယာလီဦးကတော်တော်လေးကြောင်းသွားတာမနက်တော့ယာလီဦးက temperature 16.9 လောက်ပဲရှိရနေပြီအခုကဒီမှာ temperature 35လောက်ရှိ
တို့ကငါတော့ရှိရပူပြောတော့ပူလေဟုတ်ရန်ကုန်ကတမ်ပရေချာတိတ်မထူးဘောရန်ကုန်ကလည်းအဲ့ဝင်ကျန်လောက်ရှိအောင်ပုံမှန်ဆိုလို့ရှိရင်ပေါ့နော်35 38အဲဒါခါလေးက40လောက်ကြီးရှိနိုင်တာဆိုဒီမှာအခုက35ဝင်ကျန်လောက်ရှိတယ်တော့ပူနော်အခုမှကားရှိရနေအောင်သွားနေပါဘူးမင်္ဂလာပါဘရိုဘာလို့မှဒီညကျန်ခုနကပြောတော့အလိုဘောကောင်မလေးတွေကဘာလို့ဘရိုကြည့်သွားတာဘလုံးမလေးကဝိုင်းကြည့်နေဘာလို့ကြည့်ရလဲသူညိုနေတာလို့ဝိုင်းကြည့်တော့ဒီမှာတရားဒီမှာတရားအဲ့တော့ဒီကဘေးကောင်မလေးကအင်းဆက်လိုက်အကျတော့ပြီးတယ်အချိန်နေသဘောပေါက်လိုက် C16 ဒီကမှာ C10 ကျွန်တော်ဒီမှာတော့ဒါ C11 ပဲကျွန်တော်မြင်ဦးတော့ဒီမှာတော့ဒီကောင် C10 ရှိတယ်ဒီကောင်ကဒီမှာ C16 နော်နံပါတ်တော့မပါသေးဘူးစားပြီလို့哦 CCC 啊空洞的呢好 OK 对你放一个吧对你那放得下吗放不下吧你自己退一个图一下吧但是你要 C10 吧那ဒီနှစ်စီးဆုံးကျွန်တော်ဘဝကြီးမှာလောလောဆယ်မမြင်ဘူးသေးတဲ့ကားတွေလိုပဲအကြမ်းမြင်ကျွန်တော်ပြောလို့ရတယ်တစ်ဖက်က C16 ဒီဘက်က C10 ဖြစ်ပါတယ် Okay စီးရမယ်ဘယ်ကဘလို့စီးရမလဲတော့မသိသေးပါဘူးဒီတစ်စီးပဲစီးလိုက်ပြီးပါ C16 စီးလိုက်နော် C16 စီးလိုက်โอเคซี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 อ่ะบาบิเนาะဒီမှာတော့ကားမောင်းမှုကတော့မလွဲပါဘူးကိုစီတော်တို့เนาะကားမောင်းမှုမလွဲဘူးဆိုတာဘာမှလည်းမရှိသလိုဘာမှလည်းမသိပါဘူးခံအောင်စီးကြမယ်အဲ့ออโต้ไพลอตออโต้ไพลอตအတွက်စံတာခဲ့တာရှေ့မှာပါရင်နောက်မှာလည်းပါโอเคဓာတ်ပုံရိုက်ပါတယ်ဓာတ်ပုံရိုက်ပါတယ်ဓာတ်ပုံကြီးတော်တော်ရိုက်ပါတယ်သူ့ကိုလည်းကြောက်ရပါတယ်โอเคအခုဆိုလို့ရှိရင်တော့ကျွန်တော်တို့C16 ကိုစပြီးတော့စီးနေရပါဘူး။စီးရတဲ့အချိန်မှာအခုဒီဘေးကဒီ build quality ဘာလို့တော်တော်လေးကိုကောင်းတာတွေ့ရတယ်။တော်တော်လေးသာသာနာနာရှိအောင်တွေ့ရတယ်။ထိုင်ကုန်တွေလည်းရှယ်ပဲ။နောက်အခုဒီမှာဘေးမှာဦးဒီနဲ့ဆရာကြီးကိုနည်းနည်း interview ဆရာကြီးစီးပြီးဟောပြီးတာဦးဒီနဲ့ခုတော့ပြသွားပါဘူး။ခုတော့ဆင်ပြေပါဘူး။ခုတော့အေးဂျန်တော့အေးဂျန်ပါပါ။အေးဂျန်နေရာတခုရောက်ပါလား။အေးဂျန်ပါပေါ့။တော့တော့ raw air con လည်းဖြစ်တယ်။ပြီးတော့ဒီမှာထိုင်ကုန် ventilation လည်းပါတော့ဘလိုအောင်မှာဖြင်းအေးနေလိမ့်မယ်။ဖြင်းနေထိုးနေ။တော့ဖြင်းထိုးရတာ။ပြီးတော့မှာကျွန်တော်ခုနကမှရုပ်ရည်ကြည့်လိုက်ဘလိုဒီနားလေးမှာဆိုတာအော်ဒီမှာဘရိုလှုပ်တွေပါလှုပ်မယ်ဆိုရင်လှုပ်လို့ရပါဘူး။ဝါဒီဆွဲခြင်းလည်းရပါ။ဟာဝါဒီဆွဲခြင်းလည်းရပါဘူး။အဲဘရိုလေးတင်ထားလိုက်ရောပဲ။ဟုတ်။အခုကတော့ဒီမှာဟိုတယ်ရေးပါရမယ်။ဘရိုအင်းကြီးပါလဲပါရမယ်။လဲပါရမယ်။အင်းကြီးတွေပါ။ကားထဲမှာတော့အဆင်ပြေပြင်သွားတဲ့တိုင်ပဲ။ပြင်သွားရင်တော့အဆင်မပြေဘူး။တော်တော်ပူတယ်။ဟုတ်။ Okay အဲ့ဒါဟိုတယ်ဆက်သွားရအောင်။ဒီအားကြတော့အနောက်ကကားကိုရေးတိုင်းနေပိုင်းမြင်ရတာပေါ့အနောက်ကဘက်ကင်မှာဒီကနှလုံးပါပုံညတလုံးကကြတော့ဖိတ်ထိုးမှမြင်ရတာတလုံးကကြတော့ရေးတိုင်းကြည့်လို့ရအောင်နော်အဲ့ဒါလေးလဲစိုးတော့မစိုးဘူးအခုကတော့ကားစီးရတာတော်တော်လေးစိန်ကြတော့မဖြစ်လာလဲဆိုတော့စီးတာမိနစ်15မိနစ်မိနစ်20လောက်ပဲရှိပြန်တယ်ကအိတ်ချင်လာပြန်တော့ရေးပေါ်မှာလည်းအိတ်လာတယ်အခုလည်းပြန်ပြီးအိတ်ချင်လာတာအပြဒနာတက်တော့မရောက်သေးဘူးလားမသိဘူးပြန်ရောက်ရင်ကောင်းဟုတ်ကဲ့အော်ခုနအမောင်ထဲမှာကြည့်လိုက်တော့ကားကိုအမဲလို့ထင်တာရတယ်။နက်ပြာလိုလိုခရမ်းလိုလိုအဲ့လိုအရောင်လေး။ဒီနောက်ကအရောင်ဘာအရောင်ပြောရမှန်းတော့မသိဘူး။ Okay ဘလိုပဲဖြစ်ရပါဒါ။ဒါကြတော့ C10 နော်။ license plate ကဒါအစိမ်းရောင်နေဆိုတာ EV ဆိုအားလည်းနော်။ real time အတွက်ကင်မရာတစ်လုံးဒီမှာ back camera တစ်လုံးနော်ပြီးရင်မှာနောက်ဖုန်းဖွင့်တဲ့ခလုတ်လေးကဒီနားလေးပါ။ဟာ C10 လေးရကြတော့ C11 ထက်လည်းနည်းနည်းလေးသေးတယ်လို့ခံစားရတယ်ဗျကားလေးကဟုတ်တယ်နည်းနည်းလေးသေးတယ် C11 ထက်တော့ဟမ်သူကလီးဘော်ဒါထုတ်ထားတဲ့ product ကြီးနည်းတာမှမဟုတ်တာအဲဒိုးဝိုက်လားမသိဘူးကားတင်းလေးတမင်းသွားစားမယ်ဘိုက်စားပြီခင်တဲရမယ့်အခန်းကိုရောက်ပါပြီကိုမမအော်တော့နောက်လေးရင်နဲ့လိုက်လာအောင်မှာဖြစ်တဲ့အတွက်ကြောက်အောင်ပါကဲမရှူးလိုက်အောင်ရှူးခင်းအောင်ဝါးโอ้อ่ะไม่เนาะเนี่ยมันไต่อยู่เลยแน่ล่ะหมดดูไปไปมาแล้วบาสอบออกมาแล้วไม่รู้ถ้าสอบก็หลุดอ๋อเนี่ยก็ตะดาวอ๋อลงว่าแชร์เลยโลเคชั่นอ่ะดาก็เวสเลคนาก็ดาช้อปปิ้งเซ็นเตอร์ตึ๊ดๆๆเลยดิอะกูสุดได้เนี่ยอ่ะเนี่ยมีเนี่ยอ่ะยอกาเลยยอกาเลยมันมีดาอะโหบาอะโหคงชื่อเลยเนาะดีนะปัจฉาเลยอ่ะตลอดเลี้ยวล่ะနေနေလာပါကျွန်တော်ပြီးခဲ့တဲ့ခေါက်တုန်းကလည်းဒီမြောင်ရောက်တယ်ရောက်တဲ့အချိန်မှာရာသီဥတုကအေးနေတော့တိတ်မပြီးတာဘူးဒီတစ်ခေါက်ကတော့ temperature အခု38လောက်ရှိတာဖြစ်တယ်တော့ယောဂါတော်တော်တက်တယ်တော်တော်လေးပူတယ်ပေါ့နော်နော်မှအခုက coffee ဆိုင်ရှာရတယ် coffee ဆိုင်မရောက်နိုင်သေးဘူးဖြစ်တယ်ဒီမှာဟောဝီ
ไอ้ว้าวเนี่ยก็อึดถั่วตาเนาะโอเคลิ้นเต้นรู้สิไอ้ก็เลยจี้จ๋าวะฮะอะกูก็กาแฟเย็นก็ตอกบาเมกาแฟเย็นก็ตอกบาตลอดปูนี่บาบิโอเคอะกูဆိုလို့ရှင်တော့ကျွန်တော်တို့ကမှာฮัลโหลอะกูมาเมียมิงลาวะมิงลาวะมาเลยกูเลล่ะอ๋อมิงลาวะอ่ะมาไม่ได้อ่ะตลอดจ๋าแล้วเลยเอาซีเนี่ยยกลาเนี่ยเผ่ว่ะดีเผ่อ่ะแล้ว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 แအဲ့တော့ကားတွေကတော့အစုံပဲအဲ့တော့ကျွန်တော်ကဒီဗီဒီယိုကတော့ဟိုကျွန်တော်အခုဒီရိုက်နေတဲ့ဗီဒီယိုကတော့အစအဆုံးရိုက်မှာမဟုတ်တာဖြစ်တဲ့အတွက်အစအဆုံး impression ဗီဒီယိုရတော့တည်တတ်လာမယ်ဒီဥစ္စာကြတော့ highlight ပေါ့နော်ခီးစဉ်တစ်ခုလုံး highlight ဖြစ်တာဖြစ်တဲ့အတွက်ကျွန်တော်ကဟန်ဆိုးမှာရှိတယ်အခုဒါ Westlake နာက showroom ကိုရောက်နေအောင်တော့အဲ့ showroom မှာအခုဒီကားတွေကိုတွေ့ရတယ်အဲ့တော့ဗီဒီယိုလေးရိုက်လိုက်ပါဦးကိုမတော်မစားမိလားအဲ့လိုပဲဒါလေးညာအရန်ပင်မှာခီးကြီးထွက်လို့ရှင်။ဒါကြလူရက်ထင်တာကျွန်တော်တို့မှာပျော်အပျော်ကြီးသွားနေလို့ထင်တယ်။အရင်ကခါရီကြလို့ရှင်မပြောထားပြောပြလို့မရတဲ့ဝေဒနာကြီးရှိ။ကျွန်တော်ကဒီဘက် showroom မှာတော့ဒါ Lee Motor ရဲ့ C10 အကြောင်းကိုကျွန်တော်ရိုက်ခဲ့ပြီးသွားပြီ။ရိုက်ပြီးသွားရမှာကိုမောင်ပစ္စည်းပိုင်းသိမ်းနေပြီ။ဆိုတော့ဒီနေ့အတွက်ကတော့ဒီလောက်ပါပဲ။ဒီနေ့အတွက်တည်းမဟုတ်ဒီဗီဒီယိုအတွက်လည်းဒီလောက်ပါပဲ။ဒါကျွန်တော် Day 1အပေါင်း Day 2ရဲ့ဗီဒီယိုပဲဖြစ်ပါတယ်။သိသွားအောင်နောက်ဗီဒီယိုမှာဆက်ကြည့်ကြ